အားလုံးပဲမြင်လာပါကိုမြင့်ဆောင်3ရက်ကွယ်ကျွန်တော်တို့အမှတ်135ဒီဘက်ကတော့ယူဇနာလန်ဒါတော့မြန်လေးပွင့်မှာရှိရဲကျွန်တော်တို့ရွှေပြည်တာမြို့နယ်မှာရှိရဲ18ဘေးကျွန်တော်တို့အနောက်ကို45ဘေးတစ်ထက်အိမ်လေးဖြစ်ပါတယ်ဒီအိမ်လေးရဆိုရင်ကျွန်တော်တို့ဒီဒါတွေခြံစည်းရိုးတွေလုံးမှာပေါ့နော်ဒါကျွန်တော်တို့အခုနောက်ဆုံးမှဆုံးဖြတ်လိုက်တာမို့လို့ဒီရိုးစားမပါဘူးခြံစည်းရိုးပဲခတ်မှာပေါ့နော်အဲ့ဒါအိမ်လေးကိုပဲကျွန်တော်ဒီပုံစံလေးပဲရိုက်တာပေါ့နော်ဒီနားလေးတွေကတော့ရှုပ်လေးဖြစ်နေတယ်ဒါဟိုကျွန်တော်တို့နဲ့ပဲရေမြောင်းလုံးမှာဒါပေမဲ့ကျွန်တော်မအားသေးလို့ဒီလိုရက်ချိန်ပြန်ယူရောပြန်ပြီးတော့လုံးမှာပေါ့နော်ရေမြောင်းလုံးမှာဒါကြောက်ပြန်လောက်မှာပေါ့နော်ဒီရောက်အိမ်လေးကိုပဲကျွန်တော်တို့အကြည့်ပြီးပါပေါ့နော်ဒီကောင်ကကျွန်တော်တို့ဝင်ချင်းမှဆိုရင်ကျွန်တော်တို့ဒီအေကန်းပုံစံပေါ့နော်ဖျားချောင်းဆောင်ထားလို့ရမယ့်နေရာအေကန်းပုံစံတစ်နေရာပါမယ်ဒါကတော့မျက်နှာချက်ဇိုင်းလေးဖြစ်ပါတယ်သူ့မှာကအေကန်းနှခမ်းပါမယ်တခမ်းကမဆိုးလို့ဖြစ်ပါမယ်ဒါစင်ကန်လေးဖြစ်ပါတယ်ဒီကောင်ကကြာတော့ကျွန်တော်တို့မဆာဘရွန်ကမ်းဖြစ်ပါတယ်ဒီနောက်လေးရောက်မယ်ဆိုရင်ဒါကတော့ကျွန်တော်တို့ဟိုဟာမီးဖို့ကုန်ဖြစ်ပါတယ်ကချင်းကောင်တော်ဖြစ်ပါတယ် FM တော့အရင်စတက်ရက်တက်တာပါဒီမှာကကျွန်တော်ရေချိုးကန်းရှိမယ်ဒီမှာအိမ်သာရှိပါမယ်ခြေပြားလေးရတော့ဒီဇိုင်းစမ်းလေးတွေမလို့ပေါ့ကျွန်တော်စိတ်ထဲမှာလှလို့ခံစားမိရဲ့ဒါတော့ရေချိုးကန်းလေးဖြစ်ပါတယ်ဒါတော့ကျွန်တော်တို့မီးဖို့ကုန်းကောင်းတော်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့နောက်ဖေးရဲ့ကျွန်တော်ဟိုစပိတ်ကမှဖြစ်ပါတယ်ဒီပကြီးကားလေးရတော့အရှင်ဝယ်ပြီးတာကိုကျွန်တော်ကကြည့်ပြန်ကပ်ပြီးတာပါဒီအိမ်လေးရဲ့ကျေဝါဆိုရင်တော့ကျွန်တော်တို့ရှူပီတာမြို့နယ်မှာတိစောက်ထားပြီးတော့ညနေဝါက19ဘေးအနောက်ကို45ဘေးကျေဝန်းပါတယ်အေကန်းကနှကန်းပါပြီးတော့မဆာဘရုံတစ်ခန်းပါပါတယ်ရှေးမီးစိမနဲ့ကြည်ပြပါကို3800နဲ့3သိန်းကြပါတယ်အာစီမျိုးသားပဲဖြစ်ပါတယ်ဆောက်လုပ်ကျင်ကြခြင်းကတော့ကျွန်တော်3ကြပါတယ်ရှခုအိမ်လေးလူမျိုးဆက်ရှင်နေဆိုရင်တော့ကျွန်တော်တို့ဖုန်းနံပါတ်ကတော့940 890 190ဆက်သွင်းနိုင်ပါတယ်ရုံးခန်းများဆိုရင်တော့ကျွန်တော်ရှစ်လုံးဝတကူတစ်ခုတည်ရှိပါတယ်ဆောက်လို့ရမြိုင်တဲ့မှာကျွန်တော်တို့မိမိသားစုကိုယုံကြည်စွာလိုအပ်နိုင်သောအရှင်မိသားစုကိုလူကြီးသူတင်ပါခင်ဗျာအားလုံးပဲလောကအလုံးစင်ပြပါဆိုဆုတောင်းပေးပါတယ်ဒီမှာကရှိရတဲ့3နည်းထဲမှာတော့ဒီတကားတွေမပါဘူးဒါကျွန်တော်ပေးတဲ့ UVC ကိုအရှင်ရတွန့်သူအပြင်မှာတကားတွေအော်ဒါမှာပြီးပြန်တက်တာပါအားလုံးပဲအရင်တရတော့အင်္ဂလိပ်လုံးပိုင်ဆိုင်ကိုဆူတောင်းပေးပါတယ်ကျွန်တော်မျိုးတောင်းကံကိုတော့မှဖြစ်ပါတယ်အားလုံးပဲကျေးဇူးပါ